တရားကိုအားမှဖြစ်တဲ့သူအရိယာပုံလေးတွေကိုသတ္တံသတ္တံအိသာလေးရအောင်စတင်ပြီးတော့ပြုကျင့်ကြပါကိုယ်နိဟာတာလေးတွေကိုလည်းသင်ထားပြထားတဲ့အတိုင်းကိုယ်ချက်ပိုင်းလေးတွေစောင့်ကြံသာလူကောင်းလေးတွေကိုတည့်တည့်သာဘက်လဝဩကာသညာဘက်လဝလေးပုဂ္ဂတင်ပြီးလက်မထိတ်လေးဖြည်းဖြည်းချင်းကြည့်လို့မျက်လုံးလေးတွေနှိပ်အစက်လေးတွေသိပ်ကြည့်ရမယ်ကိုရှုမိတာကမ္မထံတစ်ခုခုကိုစတင်ပြီးတော့ရှုပါအခြေခံဖြစ်တဲ့ကိုရှုနေတဲ့ရုပ်တရားကိုရှုနေတဲ့နံတရားကိုတော့ကြီးကြီးနက်နက်နဲ့ပိုင်ပိုင်နက်နက်သိဖို့အတွက်တော့ရှင်းဥစွာလိုပါတယ်ရုပ်ကိုမတိပဲနဲ့တော့ရုပ်ဖြစ်ပြရှုဖို့မလွယ်ပါဘူးနံကိုမတိပဲနဲ့လည်းနံဖြစ်ပြကိုမြင်ဖို့ကလည်းမလွယ်ပါဘူးရန်တန်ရှုတဲ့အရှုတွေဖြစ်မှာဆိုလို့အခြေခံလေးကိုပဲနှစ်ရက်တိုင်းတိုင်းပြောနေရတယ်သင်နေရတယ်အရှုခံဖြစ်တဲ့ရုပ်တရားနံတရားလေးတွေကိုဉာဏ်နဲ့မှရှင်းပြီးမှဒီရုပ်လေးတွေရဲ့မမြဲပုံနံတရားလေးတွေရဲ့မမြဲပုံကိုအရှုဉာဏ်ကကိန်းပြီးသိတဲ့အခါကျတော့အမြင်မှန်ရောက်ပါလိမ့်မယ်နာတိဝအာယုံမှာဝင်လေလေးဝင်တိုင်းဝင်တိုင်းထွက်လေလေးထွက်တိုင်းထွက်တိုင်းမှာရွတ်ဆိုခြင်းမပါစီပဲစိတ်ထဲကတွတ်တွတ်တွန်းတွန်းနဲ့မှတ်သားတာမျိုးမဟုတ်ပဲတကယ်ချင်းချင်းကြည့်တဲ့တရားအတိလေးကိုပဲအမြင်ဉာဏ်လေးကအာယုံပြုပြီးသိနေတဲ့အတိမျိုးလေးဖြစ်အောင်ရှုတွင်းလိုက်ပြီးတွုံးမှုချင်းရှားရင်ဒုရကိုသိအောင်ကြိုးစားအေးမှုချင်းစားရင်အေးဓာလေးကိုသိရအောင်ကြိုးစားနှွေးမှုချင်းစားရင်လည်းနှွေးဓာလေးကိုပဲအာယုံစိုက်ကြည့်ပါကိုယ်ပေါ်မှာအာယုံပြုရှုရဲ့ယောဂီများကြတော့လေနေရာနှံ့ကပြောလာတဲ့နာတတ်တဲ့သဘောကျင်းတတ်တဲ့သဘောအောင့်တတ်တဲ့သဘောကြိုက်တတ်တဲ့သဘောအစရှိတဲ့ထောက်ပြန်တဲ့သဘောတရားလေးတွေကိုကောင်းကားချီလဲဒုပောင်ခါဆိုတဲ့ဒီတရားတွေမပါစီပဲနဲ့သဘောတရားလေးပေါ်မှာပဲဉာဏ်ကိန်းနဲ့အတိလေးမြင်အောင်ကြည့်ပေးပါရှုပေးပါယုတ်တရားပေါ်မှာယုတ်တရားလို့နားလည်စွာနဲ့အမြင်ဉာဏ်ကိန်းလာရင်ဒီအာယုံလေးတွေပေါ်မှာတိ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 ပြီးညွတ်တတ်တဲ့အတိလေးကနံတရားလေးပါယုတ်နံကိုရှိဥစွာနားလည်ပါစေ။ဣရိယသရူပံထောက်ပြန်တတ်တဲ့သဘောလေးကိုရူပံလို့ဆိုထားပါတယ်။ဣရိယသနာမံညွတ်တတ်တိတတ်တဲ့သဘောလေးကိုနာမံလို့ဆိုထားပါတယ်။ထောက်ပြန်တတ်တဲ့သဘောညွတ်တိတတ်တဲ့သဘောဒါလေးပဲရှိပါတယ်ဒါကိုပဲ꿰အောင်လို့ငါးကောင်သူကောင်ယောက်ျားမိမှာပုဂ္ဂိုလ်တ attva ဆိုတဲ့လုံးရတဏ္ဍပုံဟံနမိတ်ဒီမပါကြည့်ပေးနေအတိတရားလေးကိန်းအောင်ခွဲထက်တတ်တဲ့ဉာဏ်လေးပေါ်ပိုင်ပိုင်နဲ့နဲ့နဲ့ရရှိအောင်လို့ကိုယ်ပေါ်မှာအလေးပေးပြီးတော့ရှင်းစားတဲ့အမူအရာလေးအောက်ပြန်တဲ့သဘောလေးတင်ပေးခဲ့တယ်ဒီပေါက်ပြန်တဲ့အမူအရာလေးပေါ်မှာပဲညှက်တိသိတဲ့သဘောလေးကနန္တရားလေးပဲသိတရားအာယုံရင်သိတာရင်ဒီနှမျိုးကွဲပြားလို့ခြားနာသွားရင်ယုံနံကိုပြည့်ပြင်းစွာနားလည်လာပြီအဲ့ဒီအတိဉဏ်လေးကတစ်ဆိုင်မှမှကြည့်ပြီးတော့ရှုလာရင်ကယုတ်ပေါ်မှာအာယုံစိုက်ရှုတော့လဲယုတ်လို့မသိရတော့ဘူးယုတ်လို့မမြင်ရတော့ဘူးမရှိတဲ့သဘောကိုတွေ့ရတယ်နံလေးကိုအာရုံနဲ့ကြည့်တော်လေပဲနံဆိုတာကိုဒါဟာနံလေးတို့ပိုင်းခြားဝိပန်စရာမလိုပဲမရှိတဲ့သဘောလေးကိုမြင်ရပါလေကိုရှုနေတဲ့အရှုခံဒီနှမျိုးကမှအခြေခံတက်ကြပိုင်းဉဏ်စွာမသိပဲနေတော့
ဖြစ်တတ်တဲ့သဘောအပြစ်မှလမ်းဆုံးပြီးဆိုတဲ့နာကြမှုဘဟုတုတ္တရိဂိမ့်ပြီးတော့မှန်တန်ပြီးဖြစ်ပျက်ဒီကူတော့မလုပ်ယူကြပါနဲ့ယုံနာဆိုတဲ့သဘောတရားလေးကိုရှင်းဥစွာပိုင်ပါစီဖောက်ပြန်တတ်တဲ့သဘောတရားတွေကိုအများနားလေတဲ့ပြည့်ညတ်လောကကခေါ်တမှုထားတဲ့စကားတွေနဲ့နားလေတွေ့အောင်ဆိုပြီးဘုရားရှင်ကခန္ဓာဝကတန်ရုပ်ပါဠိတော်မှာလေးဟောထားခဲ့ပါလေ။တိတိနပိရုပ်ပတိ။ပုံနိနပိရုပ်ပတိ။သိက္ခာယပိရုပ်ပတိ။ဝိပါဒယပိရုပ်ပတိရန္တမကတဝါရတပသရိတပသံဖတိနာပိရုပ်ပတိဤသောသဘောဖြစ်ခြင်းဟာလေပဲဖောက်ပြန်နေသည်ဤရဲ့ဆိုတဲ့သဘောလေးဟာအများနာရတဲ့ဇာကနဲ့ခေါ်ဝတ်သမုတ်ထားတာဒီတရားလေးဟာလေဖောက်ပြန်တတ်တယ်ဒါကိုရုပ်လို့ခေါ်ပါတယ်ပူခြင်းသဘောလေးကလည်းရုပ်တတိဖောက်ပြန်နေလို့ဆိုထားပါတယ်အမှုရာတွေကြောင်းသွားတော့စိုက်ပုတ်လေးတွေအမီလေးတွေကလည်းကြောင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 ်းသွားတယ်ရုပ်ဆိုတဲ့သဘောကဖောက်ပြန်နေကာလံပဋိချင်းဆိုတာဟာလေဒါဖောက်ပြန်တဲ့သဘောပဲရုပ်တည်းလို့ခေါ်ပါတယ်ရုပ်တည်းဒီရူပံဖောက်ပြန်တတ်လို့ရုပ်တည်းကိုယ့်ရဲ့ခန္ဓာမှာဒီသဘောတရားလေးတွေဟာနေရာအနှံ့မှာနေရာယူပြီးတော့ပြနေမှာပဲအဲဒီပြောသမျှပြတ်သမျှဖောက်ပြန်တဲ့သဘောတရားလေးကိုဖောက်ပြန်တဲ့အတိုင်းကြီးသိဖို့ကြိုးစားနေကြတာသိရတာကနေတစ်ဆင့်တက်လိုက်ရင်မရှိတာကိုမြင်ရပါလိမ့်မယ်ယုတ်ကိုယုတ်မှန်ဖောက်ပြန်တဲ့အာယုန်လေးပေါ်မှာညှို့တိပြည့်တဲ့အနန္တရားလေးကပါဒါဟာယုတ်ဒါနန်းလို့ပိုင်းခြားပြီးသိမြင်လာပါလိမ့်မယ်။နာပြီးဝါလေးမှာအာယုန်ဆိုင်ရင်ပြီးတဲ့သဘောလေးတွေ၊နှီးတဲ့သဘောလေးတွေဒါဒီကင်ဖောက်ပြန်နေရုံကိုယ့်ရဲ့တဏ္ဍာမှာစာလောင်တဲ့သဘောလေးတွေဒါလည်းဖောက်ပြန်လာပဲ။ယုတ်သဘောလို့ဟောထားခဲ့တဲ့အတွေ့အော်ဖောက်ပြန်တဲ့သဘောမှန်သမျှယုတ်တရားတွေပါလားကိုယ့်ရဲ့ခန္ဓာမှာအောက်ကဖြာသိမှုကြံခြင်းဝိကိဏအစရှိတဲ့အတွေ့အကြုံနဲ့ကြိုက်ခဲလို့တွေ့ရှိတဲ့အခါမျိုးလေးဒါဖောက်ပြန်တဲ့သဘောတရားယုတ်တည်ကြီးပဲတည်းကိုယ်နဲ့တက်ပြီးပေါ်တဲ့ယုတ်တရားလေးတွေရဲ့သဘောကိုအမြင်မှစံပုတ်ပြီးနဲ့တွဲတွဲပြီးတော့သင်ရတဲ့အခါကျတော့အဲ့ဒီအမီပညာနဲ့တတ်ထားရတဲ့ဥရေဤတယ်နားရဲ့ကျင်နေကြိုက်ကြခဲ့တယ်စာလောင်နေမသိတဲ့ဒီသဘောတွေဟာဖောက်ပြန်တဲ့သဘောကြီးပဲအဲ့ဒီဖောက်ပြန်တဲ့သဘောကိုဖောက်ပြန်တဲ့အတိုင်းပရမတ်ရောက်အောင်သိဖို့အတွက်ကပြဉ္ညာအမီတွေတတ်ရပါလေပြဉ္ညာအမီတွေတတ်ပြီးတော့နားလည်အောင်သင်ပြရတော့အဲ့ဒီပြည့်ညံ့အမီတွေနဲ့တွဲတွဲပြီးသိနေရင်တော့ဖောက်ပြန်တဲ့ရုပ်အမူအရာဟာပရမတ်တိမဟုတ်တော့ဘဲပြည့်ညံ့ပြီးတဲ့တန်ရောက်သွားလိမ့်မယ်။ဒါကြောင့်ကိုရှုနေတဲ့အရှုခံထင်ရှားတဲ့ရုပ်အမူအရာလေးပေါ်မှာပဲအာယုံစိုက်ကြည်တိုင်းကြည်တိုင်းမှာပြန်လေပြတ်သားမှုတဲ့အမီဆိုင်ပုတ်တွေနဲ့တွဲသိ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 နေရင်တော့ปรมัตถ์ก็ไม่หยอดดีบุอลอนอี้จีเนี่ยปัญญาปรมัตถ์ก็อกุกระเรกก้วยผู้อี้จีบาเนี่ยชุไลเจลุกกะเนติงกะเนนากะเนสุกะเนนาปิวะตริชาတော့เตเรนุรีเตตูเรหอกญาณเนี่ยไอ้ตังนี้เวติเอริอติเตยะติเป็นမြင့်မားစေတဲ့ကိလေသာကိုမဝင်စေပါဘူး။အမိပညာစိုက်ပုတ်လဲဆွဲလိုက်ရောကိလေသာတွေဝင်လာပြီ။နားရလို့အမိတက်လိုက်တာနဲ့
ကိုယ်အတိပါလေအမိလေးနဲ့တွေ့ပြီးရင်အဲ့ဒီနာမှုကြောင့်တက်တောင်တက်သားလေးရှိနေရရင်သဘောကျတဲ့လောဘကိလေသာဝင်လာတာပဲနာမှုကနှိမ့်သက်လာလို့ပြင်ထန်လာရင်ဒီအမိတက်မှုကြောင့်လေမခံနိုင်တဲ့ဒေါသတွေပူသွားပြီကိလေသာခေါင်းပအောင်ကိလေသာကျင့်အောင်ကိလေသာနဲ့အောင်ကျင့်လာမှကိလေသာကထထတိုးလာရတယ်ဆိုတာပညာကိုမပယ်နိုင်ကြလို့ပါ။အမြင်ပညာမတတ်ခင်နဲ့ဖောက်ကျန်တဲ့သဘောတရားလေးကိုဉာဏ်သိမ့်ပြီးကြည့်လိုက်ရင်အဲ့ဒီကိလေသာတွေမဝင်တော့ဘူး။ကိလေသာတွေဝင်ဖို့အတွက်လည်းအခွင့်မသာတော့ဘူး။ဉာဏ်ကနေရာယူထားလို့ပါ။ကိုယ်ခန္ဓာမှာရှိတဲ့ရုပ်ကိုယုံမှန်ပရမတ်ရောက်အောင်သိဖို့အထူးလိုအပ်ပါတယ်။ဒီအာယုံဖောက်ပြန်တိုင်းဖောက်ပြန်တိုင်းကိုမြတ်သိသိရတာကနန္တရားလေးပါ။ယုတ်တရားကိုယုတ်တရားမှန်၊နန္တရားကိုနန္တရားမှန်၊ရှင်းဥစွာပိုင်းခြားနားလည်လာတော့အစုကံတရားကိုကြိုက်ရရှုတော့ရုပ်ရှုလည်းပဲရုပ်မတွေ့ရတော့ဘူးဖြစ်ဖြစ်အနိစ္စပါ။နာမ်ကိုရှုတော့လည်းပဲနာမ်မတွေ့ရပဲဖြစ်ဖြစ်အနိစ္စပဲတွေ့ရပါလေ။ပရမတ်ရောက်အောင်မသိသမျှတော့ကိုမြင်နေတဲ့ဖြစ်ဖြစ်ဒီဟာပြညာပေါ်တင်ပြီးသွားနေတဲ့အတွေ့နှောင့်ရင်းကြံ့ကြားပြီးတော့တရားရင်းမတက်အမြင်ကတော့ကိုယ်ကဖြစ်ပျက်ကိုမြင်နေဆိုပြီးအားရတကယ်ကြတော့အချိန်ကြီးကုန်ပြီးနှစ်ဒေသကြာလာတယ်။ဘာအတိတုဘာအမြင်တုမှမရကြဘူးအခြေခံဖြစ်တဲ့ပြညာပရမတ်ယုံနံကုန်မှကွယ်ကွယ်ပြားပြားပိုင်ပိုင်ချာချာကြကြနတ်နတ်မရှိခဲ့ကြလို့ပါယနေ့အပင်ပန်ခံနားမလည်လည်အောင်ဆိုပြီးနှစ်ရက်တိုင်းတိုင်းအစုကံတရားရဲ့ယုတ်တဘောလေးတွေကိုကြံ့စွာသင်ပေးပါလေ။အာယုံညွတ်ပြီးသိရသမျှနန္တရားလေးဟာလေပိုင်းခြားပြီးသိလာလိမ့်မယ်။နောက်ရက်ဒီမှာအစုကံဖြစ်ပျက်လေးတွေရဲ့ပြည့်ညံ့မြင်ပုံလေးပရမတ်မြင်ပုံလေးကိုလေနေနေချင်းနေနေချင်းသင်ပေးပါပါ။ဟောငါတို့ရှုနေတဲ့ဖြစ်ပျက်ပြီ။ဖြစ်ပျက်ရမှလည်းနိဗ္ဗာန်ကိုဝင်မဲ့ဝိပဿနာဉာဏ်ဖြစ်မယ်ဆိုတော့ဖြစ်ပျက်ကိုမမြင်ရမြင်ရအောင်ကြိုးစားကြင်ကြတာဒီပဲ။စန္ဒမစိုးကြနဲ့ဦး။အလောမရှိနိုင်ရဦး။ကိုရှုရမယ့်ယုတ်ကိုရှုရမယ့်နာအခြေခံဖြစ်တဲ့တရားကိုအရင်ဆုံးသိအောင်ကြိုးစားပါ။ဖြစ်ပျက်ဆိုတာဉာဏ်ကပြောပါလိမ့်မယ်ဉာဏ်ပြောတဲ့ဖြစ်ပျက်ကိုပဲသဘောကျပါသူများသင်ပြီးတဲ့ဖြစ်ပျက်မျိုးကိုတော့အစပြန်လို့မဆုံးပါသေးနဲ့အခုပြောခဲ့တဲ့အတိုင်းလေးရုပ်သဘောလေးတွေဟာခန္ဓာကိုယ်အနှံ့ကလေးပြီးမရမနာဖောက်ပြန်ပြစ်စီကြနေလိမ့်မယ်အဲ့ဒီပြောသည်များပြတဲ့များတရားလေးတွေပေါ်မှာငါကောင်သူကောင်ယောက်ျားမိန်းမစိတ်သုံးပြီးခန္ဓာမှာရှိတဲ့သဘောတရားလေးရဲ့အတ္တဘောပြည့်ညံ့တဲ့ဖောက်ပြန်တဲ့သဘောတရားရုပ်ပရမတ်လေးကိုတော့ကွဲပြားခြားနားစွာနဲ့ရှုနိုင်နေကြပါဘူးခေါင်းခါကြည့်လက်ဆိုတဲ့တရားဒီမရှုရမဲ့ခန္ဓာဆိုတာလည်းသဘောပေါက်ထားတယ်တဲ့တင်နေကြည့်တဲ့အကြောင်းရှိလို့ပေါ်လာတဲ့ခန္ဓာလေးတွေကိုသာရှုရမယ်လို့လေဉာဏ်ချင်းထားခဲ့ပါပြီ။တဏှိဥမာတစ်ခုနဲ့ပြောရင်အခုထိုင်နေတဲ့တကောလုံးတကောင်လုံးကြီးကြီးရေပြင်ကြီးပါ။ကန့်သတ်မှာထိုင်ပြီးတော့ရေပြင်ကြီးကိုတစ်ချိန်လုံးကြည့်ရင်အစုတ်အစမရှိတော့အောင်လို့ရေပြင်ကြီးကနေရာယူပြီးတော့ကိုယ့်ရဲ့အမြင်အာရုံမှာထင်ထင်ကြကြမြင်ရတွေ့ရပါတယ်။ဘယ်တော့မှမပြောက်ပြက်လောက်အောင်ကိုတွေ့နေမြင်နေရတယ်။အဲ့ဒီအမြင်အာရုံရှိမှလေရေပြင်ပေါ်ကိုရေစက်ရေပေါက်လေးတွေကြာတိုင်းကြာတိုင်းရေပွက်လေးတွေဖြစ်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 လာပြီးတော့နောက်ဆုံးတော့အကြောင်းလေစုံရောရေပွက်လေးတွေဟာပလိုင်ပြက်လိုက်ပလိုင်ပြက်လိုက်နဲ့ရေပြင်ကကျန်ခဲ့ပါတော့လေအဲ့ဒီရေပြင်ပေါ်မှာရေစက်ရေပေါက်ကြာတုန်းကတော့ရေပွက်လေးတွေပကနဲ့ပကနဲ့နဲ့ပြတ်နေပါလေကိုယ်လေးပဲမြင်ရတာပဲသူအကြောင်းတရားနဲ့ကုံလဲကုံတော့ဒီရေပွက်တွေဘာတစ်ခုမှမရှိတဲ့အခါမှာရေပြင်ကတော့
တည်ငြိမ်စွာနဲ့ဆက်လက်တည်ရှိနေတယ်။ဘယ်အချိန်ကြီးကြီးရည်ရင်ကတော့သိနေရတာပဲ။ရေဘက်ကတော့အကြောင်းရှိမှပေါ်တော့အကြောင်းကုန်တော့မနေပါဘူးပြက်ခဲ့တာပဲ။အဲ့ဒီဥမာလေးကိုခန္ဓာမှာနှလုံးသွင်းလိုက်ရင်ထိုင်နေတဲ့တစ်ခုလုံးတစ်ကောင်လုံးဟာဘယ်အချိန်ကြီးမလဲ။ကောင်းခါချီတဲ့ဒုပောင်ခါကတော့သူများတူရှိနေတာပဲအဲ့ဒီရှိနေတဲ့ရေရင်ကြီးကိုတရားမရှိကြဘူးအကြောင်းရှိတော့အခုလေးရှုသွင်းရှုထုတ်လုပ်လိုက်တယ်ဒုကနေအေကနေနွေကနေရေပွက်လေးတွေပွက်လာပြီအဲ့ဒီပွက်လာတဲ့ရေပွက်ဟာတည်တံ့ခံရဖို့မဟုတ်ပါဘူးရှုသွင်းလိုက်ရင်တူသွားတယ်ရေပွက်လေးပွက်သွားတာပဲชูดึงไก่นี้ปีดวาเรยีบ่ลี้กั่วดาเวชูทุ๊กไก่นี้นุ้ยวาเรยีบ่ลี้กั่วดาเวอะจ้องจีตรงก็ปะปีอะจ้องกုံเนาะยีจินจี้ก็เปลี่ยนนี่ดาเวนักงานหนาจี้ก็รอยีจินเนี่ยอยู่ก็เปลี่ยนนี่แก่ดาเวยีบ่เนี่ยอยู่เนี่ยโตตบออีตบอมีตบอนี้ดิฮะเมียนออกมาพอไล่ปิสีไล่พอไล่ปิสีไล่เนี่ยดีตบอไปทวานนี่ดาဒါကြောင့်တရားရှိရင်ရေပွက်ကိုရှုပါမယ်အဲ့ဒီရေပွက်ဟာလည်းပဲပြည့်ညတ်ပေါ်တင်စုရဲ့အရာမဖြစ်ပါစေနဲ့အမိတင်ညာဆိုင်ဖို့နောက်ကိုတစ်ခါတော့လိုက်ပြီးတော့တောင်းတင်ရှုနေရင်ဖြစ်ပြတော့ဖြစ်ပြပဲအာယုံကပြည့်ညတ်ပေါ်တင်ပြီးရှုရဲ့ဖြစ်ပြမှုလို့ဝိပဿနာဉာဏ်မဖြစ်ပြန်ပါဘူးအလုံးအရေးကြီးတဲ့တရားတွေပါ။နက်နဲ့တိမ်မွေ့တဲ့တရားတွေပါ။ဒါကြောင့်ကိုရှုတဲ့နေရာမှာအခုသင်ပြထားတဲ့အတိုင်းကြီးစัจจနန္ဒနဲ့စူးစမ်းရှုရင်မတိကြည်တာအကြောင်းမရှိဘူး။ဒုမှုလေးသင်စားတယ်၊ဒီမှုလေးသင်စားတယ်၊နှွေးမှုလေးသင်စားတယ်။နာရာကျင်နာကြိုက်တာဖြစ်တာတမျိုးမဟုတ်တမျိုးသင်စားနေတယ်။အဲ့ဒါကအကြောင်းရှိတော့ရေပွက်လေးပွက်ပြနေတာ။ဉာဏ်လေးကကြည့်လိုက်တော့ဟောရေဘက်ကပြတ်သွားပြန်ပြီ။ကိုမြင်လိုက်တာကတော့ရည်ပြင်းကြီးပဲတွေ့ရတယ်။ရေပွက်လေးပွက်ပြီးပြတ်နေတာကတော့ဉာဏ်ကလုံတော့တတိမထမရှုလိုက်နိုင်တဲ့အခါရည်ပြင်းပေါ်မှာစင်ကြံနေခဲ့တဲ့အချိန်ကြီးနဲ့သာကုန်ခဲ့ရတော့တကယ်ချင်းချရှိတဲ့ရေပွက်လေးတွေကိုမြင်ခွင့်မရခဲ့ဘူး။အချိန်ကြီးကုန်လာတာနဲ့အမျှတရားသားကြီးမတက်မတက်ဆိုတာအဲ့ဒီသဘောတွေပါ။သင်္ချာရှိတဲ့ရုပ်သဘောနံသဘောကမှစัจจနန္ဒပရမတ်ရောက်အောင်မသိသည်မဒီတိုင်းသွားပါလိမ့်မယ်အရှိပရမတ်ကိုဉာဏ်ကိမ့်ဖို့အတွက်အခုပြောပြသင်ပြတဲ့အတိုင်းလေးသတိထားကြည့်ပါသင်္ချာတဲ့အမှုရာပေါ်တိုင်းပေါ်တိုင်းမှာရေပြင်းလေးကိုအာရုံမပြုတ်နဲ့သင်္ချာရပေါ်ရာရေပွက်လေးပေါ်မှာဉာဏ်ကိမ့်ပါစေအဲ့ဒီရေပွက်လေးကလည်းပွက်တဲ့အတိုင်းဒီပဲကိုကသတိထားကြည့်လိုက်ပွက်ပြီးတာနဲ့ပြတ်သွားတယ်ပွက်ပြီးတာနဲ့ပြတ်သွားတယ်အဲ့ဒီအပြတ်သဘောလေးတွေကိုပထမရောက်တိုင်းရောက်တိုင်းတွေ့ရပါလေဒါမှမဟုတ်ခင်းနဲ့ကိုကသွားပြီးတော့အမိတင်ညာဆိုင်ဖို့ဆွဲပြီးတော့မြန်ပုံခေါ်လိုက်ရင်မြင်တော့မြင်နေတကယ်မြင်တဲ့အမြင်မျိုးဟုတ်လားဆိုရင်မဟုတ်တော့ပြန်ဘူးကြည့်တော့ကြည့်လိုက်တယ်တကယ်ကြည့်တဲ့ဉာဏ်အမြင်လားဆိုရင်မဟုတ်တော့ပြန်ဘူးဒီလိုနဲ့ပဲမိတော့ကြီးစက်ပြီးလွဲချော်သွားလို့တရားသားနဲ့ဝေးဝေးသွားရတာအလွယ်တကူရနိုင်တဲ့တရားကိုသွားလျက်နဲ့မနှီးခဲ့တာဟာအမြင်ဉာဏ်ကပရမတ်ကိုအာရုံမပြုတ်တတ်သေးလို့ပရမတ်ဆိုတဲ့သဘောတရားအရှိအပေါ်မှာထောက်ပြန်ယုံတက်တက်လေးသိပေးပါကိုကျင်လေတစားမှုရဲ့ပြည့်ညတ်လောကကအခေါ်ဝေါ်ရင်းနဲ့သွားသွားပြီးတော့ပုံဖော်ပြီးသိတဲ့အတိမျိုးမလုပ်ကြပါနဲ့အမီနာမကြောင့်လည်းသိလေတာကြီးရှားခွေရတယ်အမီနာမမတက်ခင်းနဲ့ထောက်ပြန်ယုံသိသိထောက်ပြန်ယုံသဘောထားအမှန်လေးကိုနှလုံးသွင်းမှန်စွာနဲ့ရှုလိုက်နိုင်ရင်ကိလေသာကြောက်ခွင့်မရဘူးကိလေသာဝင်ခွင့်မရဘူးဓာတိပင်ရင်ဆင်ကျဲပြီးတော့အမြင်ဉာဏ်ဆင့်ရှင်းတဲ့လူရပန်းတိုင်ကိုစက်လန်းမိတဲ့ယောဂီသူတော်ချင်းလို့ခေါ်ပါတယ်
ကျိုးစားပြီးတော့ရှုပြီးပါအလွန်ရေးကြီးတဲ့တရားသဘောလေးတွေကိုဖြစ်ပြအဉ္ဉာဏ်မတင်သေးပဲပရမတ်အမြင်လေးရောက်ရင်ကုဉ္ဉာဏ်မှာသဘောကျတဲ့အဖြစ်မျိုးကိုသိကမှုချရမှာပါလုံလာဝရိယလေးနေပြီဆိုရင်တမာတိလုံလာတဲ့အတွက်ဌိနမိတ်္တဝင်တတ်ပါလေလုံလာဝရိယလေးကိုပြန်ပြီးတော့တမာတိနဲ့ညီအောင်ညှင့်ပေးလိုက်ပါတမာတိကနေပြီလုံလာဝရိယကလွန်သွားရင်လည်းပြန်နေတဲ့စိတ်ကြီးပြတ်တတ်ပါလေဝရိယနဲ့တမာရီကိုလေဖြစ်ထားပြီးတော့ညှိပေးပါအရှိကယုံနာမည်ရဲ့အပေါ်မှာစိတ်မှန်တဲ့သရာတရားကအာမေညီပြန်ရင်လေညံကုန်တယ်လို့မျိုးတွားပြီးတော့တင်တဲ့အခါမျိုးမှာညံချေလျာအောက်မှာပဲတကယ်မသိရတဲ့အသည့်ကိုလည်းတကယ်အသည့်လုပ်နိုင်မယ်။တကယ်မမြင်ရတဲ့အမြင်ကိုလည်းတကယ်အမြင်လုပ်နိုင်မယ်။ကိုရှုနေတဲ့ယုံနံရဲ့ပရမတ်သဘောပေါ်မှာစัจတနာနာပိုင်ပိုင်နိုင်နိုင်ရှင်းရှင်းလင်းလင်းသိရတဲ့အသည့်မျိုးနဲ့ချက်တန်တဲ့သရတရားဖြစ်ပါသည်။သရနဲ့ပညာညီသွားခြင်းလူချင်းနဲ့ဖန်တဲ့ဟာအမြန်ဆုံးရမှာပါ။ခွန်ရည်အတွင်းမှာခွန်ရည်နဲ့ထိုက်တန်တဲ့အသည့်ကိုကြီးကိန်းရင်ယနေ့ရောပြီများခွန်ရည်ခွန်ရည်စခန်းဝင်ရတာဟာအဖို့တန်တော့ပါပြီ။နာဒီဝမှာအာယုံဆိုင်လို့နာဒီဝမှာပန်းရင်နာဒီဝရဲ့သဘောထားအမှန်ကိုမြင်အောင်ကြိုးစားပါ။ကိုယ်ပေါ်မှာအာယုံပြုလို့ကိုယ်ပေါ်မှာဖောက်ပြန်တဲ့သဘောတရားလေးတွေရဲ့ရေဘက်ကိုပန်းရင်လည်းပဲအဲ့ဒီဖောက်ပြန်တဲ့ရေဘက်လေးတွေကိုမြင်အောင်ရှုပါ။စိတ်ရဲ့သဘောထားမှန်ကိုအရင်ချင်းရလို့ရှုနိုင်တဲ့ယောဂီများကလည်းစိတ်မှာဖြစ်ပေါ်တဲ့သဘောထားအမှန်လေးတွေပေါ်မှာကြောင်းလဲတဲ့အမူအရာလေးတွေကိုအရှုမြန်အောင်မှာတစ်ဖွဲ့ဖွဲ့တစ်သက်နဲ့ဖယ်ထွက်လို့ဖြစ်နေတဲ့အပြည့်မျိုးလေးတွေကိုမြင်အောင်ရှုနိုင်တဲ့ယောဂီများအာရယဝိသုရဲ့နှလုံးသားစိတ်ရဲ့တရားလေးမှာအာရုံညှပ်ပြီးရှုပေးပါကျူတာကစိတ်ညှို့တာကကိုယ်ပေါ်မှာဆိုရင်လည်းပဲယုံနံကိုမကွဲသေးဘူးလို့ခေါ်ပါတယ်စိတ်ရဲ့ဖြစ်ပေါ်ရာကသရိယဝတ္ထုစိတ်ရဲ့နေရာဒီယာမှာဖြစ်တယ်ယုတ်ရဲ့ဖြစ်ပေါ်ရာကတစ်ကောင်လုံးတစ်ကောင်လုံးမှာခြေတဲ့လက်တဲ့စံပြတွေကအမာယုတ်တွေကလွှဲရင်ကျန်တဲ့နေရာမှာအတိယုတ်ရှိတဲ့အတွက်တစ်ကောင်လုံးမှာရှုကံကြီးနဲ့ကျွန်ကြီးကြနေပါလိမ့်မယ်ကိုယ်ပေါ်မှာအာယုံညှပ်ပြီးဖောက်ပြန်တဲ့သဘောတရားတွေကိုရှုရင်ရုပ်တရားပါစိတ်ပေါ်မှာစိတ်နဲ့ဆက်ပြီးပေါ်ရမြကိုရှုရင်ဓမ္မတရားပါယုံနံကိုလည်းဒီလိုအကြံမြင်နားလေသဘောပေါက်ပြီးအာယုံညှပ်ပြီးရှုတတ်ပါစေအခြေခံဖြစ်တဲ့ယုံနံလေးကိုအနေချင်းသဘောပေါက်အောင်လို့ရှင်းပြပြောပြတဲ့အတွက်ဒါလေးကိုပဲစัจတနာနာနားလည်အောင်ကြံရှိတဲ့အချိန်လေးဒီမှာအမြင်ဉာဏ်လေးရှင်းရှင်းနဲ့သိရအောင်လို့ဆက်လက်ကြိုးစားရှုပါအထောက်ပေးနေကြပါ